တော်လိုင်းကာလမှာဒီဘယ်လိုပြောမလဲစီးပွားရေး interest ပေါ့ဗျာနော်အဲစီးပွားရေးနဲ့ပတ်သက်တဲ့ကိုကျိုးစီးပွားကိစ္စတွေကိုလည်းအဲကျွန်တော်တို့ဟိုဟိုပြက်ပြက်သားသားရှင်းရှင်းလင်းလင်းနဲ့ကျွန်တော်တို့အဲ့ဒီကိစ္စမျိုးတွေကိုဟိုကင်တွယ်ဖြေရှင်းဖို့ကနေစပြီးတော့မှအဲတခြားနိုင်ငံရေးအရာစုစည်းမှုတို့အဲစစ်ရေးအရာစုစည်းမှုဆိုတာကိုလည်းကျွန်တော်ထင်တယ်အဲလှုပ်လို့ရမယ်သဘောလို့ကျွန်တော်မြင်ပါတယ်ဒီနေ့ကျွန်တော်တို့လုပ်မဲ့အင်တာဗျူးကတော့လက်ရှိမြန်မာပြည်တောင်ပိုင်းပေါ့လေကရင်ပြည်နယ်ပါဝင်ပေါ့မြန်မာပြည်တောင်ပိုင်းရဲ့စီးရေးနိုင်ငံရေးအခြေအနေကိုလေးလာသုံးသပ်သူတယောက်ရဲ့အမြင်ပေါ့လေကျွန်တော်တို့အင်တာဗျူးပြုလုပ်မှာဖြစ်ပါတယ်ဆရာဆိုတော့ပထမဆုံးမေးချင်တာပေါ့နော်လက်ရှိမြန်မာပြည်တောင်ပိုင်းအခြေအနေကိုကြည့်မယ်ဆိုရင်အဲငြိမ်နေတယ်လို့တော့အများစုကယူဆကြတာပေါ့လေဆရာဆိုတော့ဆရာအနေနဲ့ဆိုရင်ဒီလက်ရှိမြန်မာပြည်တောင်ပိုင်းကစီးရေးနိုင်ငံရေးအခြေအနေကဘလို့ဖြစ်နေတယ်လို့ရှုမြင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဒီတောင်ပိုင်းဆိုတော့ထားလိုက်ပါတော့เนาะကျွန်တော်ထင်တယ်ကရင်ပြည်နယ်နဲ့နောက်ဆုံးမွန်ပြည်နယ်တနင်္သာရီတိုင်းတို့အထိပါပါတဲ့သဘောတော့ဖြစ်နေတာပေါ့ဆိုတော့ကျွန်တော်အမြင်ကတော့ဗျာခုတိုင်းပြည်ထဲမှာကစစ်ရေးကနေရာအနှံ့အပြားမှာတင်းမာနေတယ်လို့ပြောလို့ရတယ်ပေါ့เนาะအဲစစ်ကောင်စီကတော့လည်းနေရာအနှံ့အပြားမှာတော်လှန်ရေးဖွဲ့တွေနဲ့ရင်ဆိုင်နေရတာဖြစ်တော့ဟိုအရင်လိုကျွန်တော်တို့နေရာဒေသတွေကိုထိုးစစ်ဆင်ဖို့ဆိုတာကတော့လည်းဟိုတိတ်ခတ်သွားပုံရတယ်ကြည့်ရတယ်နိသို့တော့စစ်ကောင်စီကလေတပ်ကိုတော့သူကတွင်တွင်အသုံးချနေသေးပဲလို့ကျွန်တော်တို့ပြောလို့ရတယ်အဝေးကနေရွာတွေထဲကိုအဲ့လိုလက်နက်ကြီးတွေနဲ့ပစ်တာတွေကလည်းနေ့တိုင်းလို့ကျွန်တော်တို့နေရာဒေသတွေမှာလှုပ်နေတယ်ပေါ့နော်ပြီးတော့ဒီအဲဒီနှစ်ဦးပိုင်းလောက်ကပေါ့နော်ဒီနှစ်ဦးပိုင်းလောက်ကနေစပြီးတော့စစ်ကောင်စီကိုနိုင်ကလည်း drone တွေကိုပို့ပြီးတော့တုံးလာတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါပေမဲ့တော်လိုင်းဟိုအင်အားစုအနေနဲ့ကတော့ဗျာရှိတဲ့လူသားရင်းမြစ်ငွေသားရင်းမြစ်ပေါ့နော်အဲသူ့အခြေအနေနဲ့သူကလှုပ်ရတဲ့သဘောမှလို့လဲကျွန်တော်မြင်တယ်ဆိုတော့ကျွန်တော်တို့ဒီလို big offensive ပေါ့ဥမာ1027လို့ဟိုကျွန်တော်တို့ထိုးစစ်လို့ဟာမျိုးတွေကျွန်တော်တို့မရှိနေပေမဲ့အဲနေရာဒေသအနှံ့အပြားမှာတော့အဲတိုက်ပွဲတွေအဖြစ်နေတယ်အဲအာရှလမ်းမတစ်လျှောက်မှာဆိုလဲဒီ corpora စစ်ကြောင်းကအထင်ချုပ်ထားတဲ့နေရာဒေသအထက်ပိုင်းရောအောက်ပိုင်းရောဘေးပတ်ဝန်းကျင်အကုန်လုံးဆိုလို့ရှိရင်ဒါနေ့စဉ်နဲ့အမျှဒါတိုက်ပွဲတွေကဖြစ်နေရဆိုတော့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဆိုတော့တောင်ပိုင်းရဲ့စစ်အခြေအနေကအဲ့ဒီလိုနာမည်တက်ခေါင်းစဉ်တက်ထားတဲ့ထိုးစစ်တွေအခြေအနေမျိုးမရှိပေမဲ့အဲစစ်ရေးအရတော့အများအမ်းတင်းမာပြီးတော့အဲတိုက်ပွဲနဲ့အဲဒီလိုဟိုစပေါ့ဟိုတိုက်ပွဲလို့အခြေအနေမျိုးကတော့ကျွန်တော်တို့အများအမ်းရှိနေတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဟုတ်ကဲ့ဗျာဟုတ်နောက်တစ်ခုမေးချင်တာဆရာဒီကရင်ပြည်နယ်ကတိုက်ပွဲတွေနဲ့ပတ်သက်ရင်လူတွေအာရုံစုစိုက်မှုအခမ်းအနားဆုံးဖြစ်ရက်ကတော့ဒါမြောက်ရီကိုတိမ့်ဖို့ဆိုတော့ဒီတိုက်ပွဲကြီးပေါ့လေဆရာမြောက်ရီကိုတိမ့်မယ် KNU ကတိမ့်မယ်ထိန်းချုပ်မယ်ဆိုတာမျိုးမျှော်လင့်ခဲ့ပေမဲ့လက်တွေ့ဖြစ်သွားတဲ့အချိန်ကြီးကတော့မတိမ့်ပစ်လိုက်ဘူးပေါ့လေဆိုတော့ဟိုဘာကြောင့်မတိမ့်ပစ်သွားရတာလဲပေါ့လေဆရာအဲ့ဒီပုံမှာဆရာရဲ့သုံးသပ်ချက်သိချင်ပါလေဆရာဆိုတော့အထူးသဖြင့်ကတော့ဒီ BGF ကရင်နယ်ဂျားဆောင်တပ်အဖွဲ့ကိစ္စပဲဒါစစ်ကောင်စီရဲ့လက်အောက်ခံကလည်းဖြစ်နေတော့ဒီစစ်ကောင်စီအတုံးချတဲ့အတိုင်းပေါ့ကသူလည်းလှုပ်ပေးနေရတဲ့သဘောရှိတယ်အဲသူတို့ကိစ္စကျွန်တော်ထင်တယ်ဒီ BGF ပေါ့နော်ကရင် BGF ကိစ္စကိုအရင်မရှင်းမင်းနဲ့အဲမြဝတီကိစ္စကိုပြီးသက်ဆောင်ရွက်ဖို့ဆိုတာကခက်နေအောင်မယ်လို့ကျွန်တော်မြင်တယ်ပေါ့နော်ဆိုတော့ပထမအကြောင်းရင်းကတော့ကျွန်တော်ထင်တယ်လက်နက်ကင်အဖွဲ့အစည်းတွေအများကြီးရှိနေတဲ့ကိစ္စအထူးသဖြင့်လက်နက်ကင်အဖွဲ့အစည်းတွေအများကြီးရှိနေတဲ့အထဲမှာမှဒါလက်နက်ကင်အဖွဲ့အစည်းတချို့ကတော့လုံလုံလည်လည်ပေါ့နော်စစ်ကောင်စီရဲ့လက်အောက်နဲ့စစ်ကောင်စီရဲ့ညွှန်ကြားမှုအောက်မှာလုံလုံလည်လည်လှုပ်ရှားနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကိစ္စတွေကိုကျွန်တော်တို့မရှင်းနိုင်ဘဲနဲ့မြဝတီမြို့ကိုထိန်းနိုင်ဖို့အပိုင်သိမ်းဖို့ဘာလို့ဆိုတာကတော့ကျွန်တော်ထင်တယ်ဒီအချင်းချင်းကြားမှာတွေ့ထက်တန်ယုံမှုတွေမလုပ်ဘဲနဲ့ဒါဖြစ်ဖို့အတွက်ကလည်းအရန်ခက်ခဲမယ်ပေါ့နော်ဒီလိုချင်းချင်းမျိုးကျွန်တော်မြင်အဲ့လိုမျိုးမြင်နေရတယ်ဒီနောက်တစ်ခုကပေါ့နော်ဆက်ဆက်ပြီးမေးချင်တာကစီကင်ဘီနယ်မှာဆိုရင် KNU ကတော့အဓိကအကြီးဆုံးသောဒါတော်လန်ရေးအဖွဲ့ကြီးပေါ့လေ KNU ရှိမယ် KNL PC ရှိမယ် DGB ရှိမယ် BGF ပေါ့လေဆရာပြောလို့ကင်လက်နက်ကင်အဖွဲ့ကြီးရှိနောက်ဒီ2021အာဏာသိမ်းမှုနောက်ပိုင်းမှာပေါ်လာတဲ့ကော်တူးလီဆိုတဲ့အဲကင်လက်နက်ကင်တော်လန်ရေးအဖွဲ့ကြီးတခုကလည်းရှိနေတယ်ဆိုတော့ဒီအဖွဲ့ကြီး၅ခုပေါ့လေကင်လက်နက်ကင်အဖွဲ့ကြီး၅ခုကြားထဲကဆက်ဆံရေးနဲ့အဲသူတို့ရဲ့အချင်းချင်းချိတ်ဆက်မှုအခြေအနေရောဘယ်လိုမျိုးတွေရှိနေတယ်လို့မြင်ရလဲပေါ့လေဟုတ်ကဲ့ဒီကရင်လက်နက်ကိုင်အဖွဲ့အစည်းတွေဟိုစာ
စကားပြောဖို့ဆိုပြီးတော့လက်နက်ကိုင်အဖွဲ့အစည်းတွေပေါင်းစပ်ညှိနှိုင်းဆောင်ရွက်တဲ့အဖွဲ့အစည်းဆိုတာမျိုးတော့ဖွဲ့ထားတာမျိုးကျွန်တော်တို့သိရတယ်နော်အဲ့ဒါမျိုးလည်းရှိတယ်အခအားလျော်စွာလည်းတွေ့ကြဆုံကြတယ်လို့ကျွန်တော်သိတယ်သို့တော့ဘယ်မှာပြဿနာရှိလဲဆိုတော့ဟိုခုနကျွန်တော်ပြောသလိုပေါ့ဗျာတော်လှန်ရေးလုပ်တဲ့အဖွဲ့နဲ့တော်လှန်ရေးကိုထိခိုက်စေတဲ့အဖွဲ့ကတစုတစီတည်းဖြစ်ဖို့ဆိုတာဒါမလွယ်တော့ဘူးလို့ကျွန်တော်ထင်တယ်မဖြစ်နိုင်တော့ပဲပေါ့ဗျာဒါဟိုကျွန်တော်တို့ဟိုမူရ in principle ကျွန်တော်တို့ပြောရရင်ပေါ့ဆိုတော့နိုင်ငံရေးကပြောရရင်တစ်ဖက်ကတော်လှန်ရေးလုပ်နေတဲ့အဖွဲ့တစ်ဖက်ကတော်လှန်ရေးမလုပ်တဲ့အဖွဲ့တစ်ဖက်ကတော့စီးပွားရေးလုပ်တဲ့အဖွဲ့တစ်ဖက်ကတော့စစ်ရေးနဲ့နိုင်ငံရေးဥဆောင်နေတဲ့လုပ်နေတဲ့အဖွဲ့ပေါ့ဆိုတော့ကျွန်တော်တို့ဒီလိုဟိုအစိတ်အပိုင်းတွေ category တွေကျွန်တော်တို့ခွဲဖို့တော့လိုမယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒီတိုင်းကြီးပေါင်းစပ်လိုက်လို့မရဘူးပေါ့ဗျာဒါကြောင့်မလို့လဲကျွန်တော်ထင်တာခုနကဖြစ်နေတဲ့အနေအထားမျိုးကဟိုမပစ်ကြမခတ်ကြဖို့အသွေးထက်သန်ရောမဖြစ်ကြဖို့အဆင့်လောက်ကထက်ပြီးတော့ပို့ပြီးတော့ညှိလို့မရဘူးဆိုတာကဒီသဘောတဘာဝနဲ့တိုက်ရိုက်ပတ်သက်တယ်တိုက်ရိုက်ဆက်ဆက်နေလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်တော်လိုင်းကာလမှာဒီဘယ်လိုပြောမလဲစီးပွားရေး interest ပေါ့ပဲနော်စီးပွားရေးနဲ့ပတ်သက်တဲ့ကိုကျိုးစီးပွားကိစ္စတွေကိုလည်းကျွန်တော်တို့ဟိုပြက်ပြက်သားသားရှင်းရှင်းလင်းလင်းနဲ့ကျွန်တော်တို့အဲ့ဒီကိစ္စမျိုးတွေကိုဟိုကင်တွယ်ဖြေရှင်းဖို့ကနေစပြီးတော့မှတခြားနိုင်ငံရေးအရာစုစည်းမှုတို့စစ်ရေးအရာစုစည်းမှုဆိုတာကိုလည်းကျွန်တော်ထင်တယ်လုပ်လို့ရမယ်သဘောလို့ကျွန်တော်မြင်ပါတယ်ဆိုတော့အခုကြတော့လည်းအပြစ်တာခတ်တာအချင်းချင်းပြစ်တာခတ်တာတတ်တာဖြတ်တာတွေကိုအနည်းဆုံးဖြစ်အောင်ရှော့ချနိုင်တဲ့သဘောဟိုအနည်းဆုံးဖြစ်အောင်ထိန်းထားတဲ့သဘောတော့ရှိပါတယ်အဲ့လိုသဘောမျိုးလည်းကျွန်တော်တို့မြင်ရတယ်သို့တော့နိုင်ငံရေးအရာစုစည်းမှုတို့တခြားပေါ့နော်ဟိုစီးရေးအရာစုစည်းမှုတို့ဘာလို့ဆိုတာတွေဘာတွေကတော့ကျွန်တော်ထင်တယ်အဆင့်နေအများကြီးလဲကြံဦးမှာဖြစ်တယ်လို့ကျွန်တော်တို့เนี่ยတော်တော်လေးကိုအလှမ်းကွာနေသေးတယ်လို့ပဲကျွန်တော်သုံးသပ်မိပါတယ်ခင်ဗျာဒီကင်းလက်နက်ကင်ဖွဲ့စည်းတွေကြာမှာပေါ့เนาะမပစ်ကြဘူးဆိုတာလောင်းနေတယ်လုံလောက်လာပါဆရာအဲ့ထက်ကျော်လွန်တဲ့တိုးတက်မှုမျိုးရောဖြစ်တင်လာပါလေဆရာဘယ်လိုမြင်လဲဗျာဟုတ်အမျိုးသားရေးတော်လှန်ရေးဟိုတကယ်လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တချို့နိုင်ငံရေးကိစ္စတွေမှာဒါမှမဟုတ်စစ်ကောင်စီနဲ့ဆက်ဆံတဲ့နေရာတွေမှာကျွန်တော်တို့ပြတ်ပြတ်သားသားရှိဖို့တော့ကျွန်တော်တို့လိုတယ်အဲ့လောက်ဟိုမပစ်ကြမခတ်ကြယုံနဲ့ကျွန်တော်တို့နိုင်ငံရေးပန်းနိုင်ငံကိုရောက်ဖို့တော့ကျွန်တော်တို့အမျိုးသားရေးကိုလုပ်တယ်လို့တော်လှန်ရေးကိုလုပ်နေတယ်လို့ကျွန်တော်တို့ပြောလို့ရဘူးကဒါမဖြစ်နိုင်ဘူးပေါ့နော်ဒါဟိုဓမ္မအဓမ္မမတရားတာနဲ့တရားတဲ့ဘက်ကနေကျွန်တော်တို့ယက်တီတဲ့အခါမျိုးမှာကျွန်တော်တို့တိုင်းပြည်ကိုပြုပြင်ပြောင်းလဲဖို့လိုတယ်လို့ဆုံးဖြတ်ထားတာနဲ့တိုင်းပြည်မပြုပြင်မပြောင်းလဲပဲလဲပုံနေမြဲကြားနေမြဲပေါ့ဗျာဒီတိုင်းလေးနေလိုက်ပြီးတော့မှအခြေအနေပေါ်မှာကျွန်တော်တို့หนีသွားမယ်ဆိုတဲ့ဟာမျိုးတွေอ่ะကျွန်တော်ထင်တယ်ဟိုတော်လန်ရေးရဲ့သဘောတဘာဝတော်လန်ရေးရဲ့အတွေးခေါ်နေတော့ကျွန်တော်ထင်တယ်စန့်ကျင်နေတာပေါ့အဲ့လိုကိစ္စမျိုးတွေอ่ะဆိုတော့ဟိုလုံလောက်သလားဆိုတော့ဒါမလုံလောက်ဘူးပေါ့မူအရနိုင်ငံရေးအရာတော့ဒါကျွန်တော်တို့တော်လန်ရေးလုပ်တယ်ဆိုရင်တော့ပြတ်သားဖို့လိုအပ်တယ်ဆိုတော့မှတ်ပါတယ်ခင်ဗျဒီလိုကင်းပြီးနေမှာပေါ့လေအဲစူးစီးမှုအခြေအနေရပါလေတော်လိုင်းပေါ်မှာဘလို့အကောင်းဆုံးတက်ရောက်မှုရှိမလဲပေါ့လေဆရာလက်ရှိစူးစီးမှုကပြည့်စုံရဲ့လားပေါ့လေထပ်ပြီးတော့ဒီထက်ပိုစူးစီးအောင်လုပ်ဖို့လိုအပ်သလားပေါ့ဆိုတော့တော်လိုင်းပေါ်မှာဘလို့အကောင်းဆုံးတက်ရောက်မှုရှိနိုင်လဲပေါ့ဆရာအဲ့ဒါလေးသုံးသပ်ပြီးလို့ရမှာဆရာဟုတ်မှန်ပါတယ်ရိုးရိုးသားသားပြောရရင်ဗျာခင်ဗျာကျွန်တော်တို့အခုအနေအထားမျိုးကဒီစုစည်းမှုကမလုံလောက်ဘူးပေါ့နော်စုစည်းရေးမှုကမလုံလောက်ဘူးဒီတက်စုစည်းမှုအများကြီးလိုအပ်တယ်ဆိုတော့လေဒါကျွန်တော်ထင်တယ်လူအများနားလည်ထားတဲ့ကိစ္စတစ်ခုပါပဲဟိုစုစည်းမှုတစ်တစ်ချက်ကတော့နားလည်မှုပေါ့နော်အပြန်အလှန်နားလည်မှုတည်ဆောက်ဖို့နှစ်တစ်ခုကတော့ပြက်ပြက်သားသားမှုပေါ်မှာယက်တည်နေနိုင်ကြဖို့သုံးတစ်ခုကတော့ဒီလိုနိုင်ငံရေးအရာအင်အားစုစည်းနိုင်ဖို့နဲ့နောက်ဆုံးကတော့ရှင်းပြောရင်အဲ့စုစည်းမှုတွေရှိတယ်နားလည်မှုတွေရှိတယ်ပူးပေါင်းဆောင်ရွက်မှုတွေရှိတယ်ဆိုရင်တော့လေဒါစစ်ရေးကိုကျွန်တော်တို့ဒီထက်ပို့ပြီးတော့ထိထိရရလုပ်နိုင်မယ့်အပိုင်းတွေတော့ကျွန်တော်တို့ရှိပါတယ်ဟုတ်ကဲ့ဆရာနောက်ထပ်မေးခွန်းပါဆရာဒီကင်းပြည်နယ်ပေါ့လေဒီမြဝတီတောင်ပိုင်းကစစ်ကောင်စီရဲ့အခြေအနေပေါ့လေဆရာဘယ်လိုမြင်ရလဲဆရာဆရာပထမဆုံးမေးခွန်းမှာတော့သူဆရာပြောရတယ်ပေါ့လေစစ်တပ်လေကြောင်းအင်အားသုံးတယ်လက်နက်ကြီးပစ်တာလောက်ပဲလုပ်နိုင်တဲ့အခြေအနေပဲရှိတယ်ပေါ့လေဆိုတော့ဒီပုံမှာဆရာနည်းနည်းအကျဲချဲ့ပြီးပြောပြပေးလို့ရမလားပေါ့လေစစ်တပ်ရဲ့အခြေအနေကဘယ်လိုဖြစ်နေလဲပေါ့မအောင်စရာစစ်ကြောင်းဆိုလဲတိုက်ပေမဲ့လည်းဒါပေမဲ့မအောင်မင်းလို့သူပြန်ဆုတ်သွားတဲ့အခြေအနေမျိုးတွေကျွန်တော်မြင်ရတယ်ပေါ့လေဆရာဆိုတော့အဲ့ဒါလေးပြောပြပေးပါဗျာဟုတ်ဟုတ်ကဲ့ကျွန်တော်ဟိုစကားပြင်ခံနေတာတော့ကျွန်တော်စီးကျွမ်းကျင်သေးတော့မဟုတ်ပါဘူးခင်ဗျာသို့တော့ဟိုကြည့်နေရတာပေါ့နော်ကျွန်တော်တို့ဟိုဒါလေ့လာသုံးသပ်တဲ့အခါမှာတော့စီးလုံညုံရင်းအခြေအနေကိုလည်းကျွန်တော်တို့အများအားကျွန်တော်တို့ကြည့်နေရတော့ဟိုတေချာတာတစ်ခုကတော့ offensive ပေါ့နော်ကျွန်တော်တို့ဒီစစ်စင်ရေးကိုဆင်နွှဲဖို့အတွက်ကတော့ဒါစစ်ကောင်စီအနေနဲ့ကတော့အခြေအနေလုံးဝမပေးသေးဘူးသို့တော့ကျွန်တော်တို့အဖွဲ့အစည်းတွေအကွဲကွဲအပြားပြားရှိနေတဲ့အပေါ်ဖြစ်နေတဲ့အပေါ်မှာတော့
ဒါဥပမာဗျာကျွန်တော်တို့ဒီဖန်အန်လို concrete လို့တကယ့်အဓိကမြို့တွေပေါ့နော်အဓိကမြို့တွေဟာစစ်ကောင်စီရဲ့ထိန်းချုပ်မှုလက်အောက်မှာပဲရှိနေသေးတယ်ဆိုတာကိုတော့ဒါကျွန်တော်တို့ဟိုပြောလို့ရတယ်အဲသို့တော့ဥမာတမန်ငါဒေသမှာကရင် KNL ရဲ့တမန်ငါဒေသမှာရှိတဲ့ဖပွန်လိုမြို့မျိုးတို့နော်ကျွန်တော်တို့ဒီဘက်သင်္ကန်းညီနောင်ဒီဘက်ပေါ့နော်ဒီဘက်အဲဒီတမန်6ဘက်မှာဆိုရင်တချို့မြို့ငယ်တွေဆိုလို့ရှိရင်တော့ဒါကျွန်တော်တို့ထိန်းသိမ်းသားနိုင်တဲ့သဘောတွေရှိတာပေါ့ဆိုတော့စစ်ကောင်စီကတော့သူကနိုင်ငံအနှံ့အပြားမှာစစ်ရေးအခြေအနေတွေနဲ့ဂျင်းနေကျက်တဲ့ရင်ဆိုင်နေရတဲ့အခါမှာတော့ထိုးစစ်ဆင်နွှဲဖို့မဖြစ်နိုင်တော့ပေမဲ့တကယ့်အထင်ကရမြို့တွေကိုတော့သူဟိုထိန်းချုပ်ထားနေနိုင်သေးတဲ့သဘောပေါ့နော်ဟိုကျွန်တော်တို့မှတစ်ဖက်ကလည်းပြည်သူလူထုကဖြစ်စေခြင်းနဲ့အဲလှုပ်စေခြင်းနဲ့အဲတစ်ဖက်မှာလည်းပြည်သူလူထုရဲ့ခံနိုင်ရည်နဲ့အဆင်သင့်ဖြစ်မှုကလည်းအဲဒါကျွန်တော်တို့လိုအပ်တယ်ဆိုတော့သူတို့မှလည်းသူတို့ရင်ဆိုင်နေရတယ်သူတို့ဝေယောတိသူတို့ရဲ့တွေးဟလေးတွေရှိနေတယ်လို့တော့ကျွန်တော်မြင်တယ်အဲစစ်ရေးအခြေအနေကတော့စစ်ကောင်စီကထိုးစစ်ဆင်ဖို့အတွက်အခြေအနေမကောင်းဘူးဒါပေမဲ့ကျွန်တော်တို့ဘက်ကလည်းပဲ decisive ပေါ့ဗျာเนาะအဆုံးအဖြတ်တစ်ခုကိုပေးနိုင်မဲ့အဲစစ်စင်ရေးမျိုးကိုလုပ်နိုင်ခံနိုင်ဖို့အတွက်ကကိုယ့်ဘက်ကရှိတဲ့ရင်းမြစ်လုံလောက်မှုနဲ့အဲပြည်သူလူထုရဲ့အဆင်မြင့်ဖြစ်မှုနှစ်ခုစလုံးပေါ်မှာမူတည်ရလို့ပဲကျွန်တော်မြင်ပါတယ်ခင်ဗျ